မြစီမပရိသတ်များအားလုံးပဲမင်္ဂလာပါရှင်မင်္ဂလာပါရှင်ဧပြီလ15ရက်နေ့တမစီမပရိုင်တိုင်းမြစီမပင်မသတင်းအစီအစဉ်ကနေနှုတ်ခွန်းဆက်သလိုက်ပါတယ်ဒီအစီအစဉ်ကိုကျမငုခတ်တာနဲ့အတူကျမရွှေနွယ်တို့ကတင်ဆက်ပေးသွားမှာပါဒီကနေ့အစီအစဉ်မှာပြည်တွင်းနဲ့နိုင်ငံတကာသတင်းတွေစီးပွားရေးသတင်းတွေကိုနိုင်ဝဲတတိစုစည်းတင်ဆက်သွားဖို့ရှိနေပါတယ်ထိပ်တန်းသတင်းတွေရဲ့ခေါင်းစဉ်ကိုတော့မရွှေနွယ်ကရင်ဆိုပေးပြပါနော်ဒီနေ့မှာလည်းခိုင်းတိုင်းလိုပဲနောက်ဆုံးရသတင်းတွေကိုတင်ပြသွားဖို့ရှိနေပါတယ်မငုခတ်တာကြီးစကောင်းစီလေးတက်အတွက်အိန္ဒိယကထောက်ပံ့နေတဲ့ logistic form မြန်မာပြောတဲ့တဲ့စကောင်းစီရဲ့ဖြည့်ဆည်းမှုကြောင့်နေအိမ်8000ကျော်ပျက်စီးရကြောင်း data form မြန်မာထုတ်ပြန်လိုက်တဲ့တဲ့ short tight တုံးတွေနဲ့ပြတ်ခတ်မှုဖြစ်ပွားပြီးတဲ့နောက်ပြုံးလွယ်မျိုးအဝင်ထွက်ကိုပိတ်လိုက်တဲ့တဲ့ Israel စစ်တပ်ကအီရန်ရဲ့လေကြောင်းတိုက်ခိုက်မှု69ရာခိုင်နှုန်းကိုဟန်တာနိုင်ခဲ့တယ်လို့ပြောဆိုတဲ့တဲ့အတင်းအဓမ္မစစ်သားစုဆောင်နေတာကြောင့်လို့ဆိုကဒီတိန်ခရိုင်လဝကမှုကို PDF ဆိုလမ်းဖမ်းဆီးတဲ့တဲ့နဲ့တရုတ်နဲ့နှစ်နိုင်ငံကြားကုန်သွယ်ရေးနဲ့နိုင်ငံရေးကျန်ကြီးအောင်ဂျာမနီကျိုးပန်းနေတဲ့သတင်းအပါအဝင်တခြားရေးကြီးသတင်းတွေနဲ့စိတ်ဝင်စားဖွယ်သတင်းတွေကိုတင်ဆက်ပေးသွားမှာပါပထမဆုံးသတင်းကိုတော့မငုခတ်တာကတင်ဆက်ပေးပါနော်လေကြောင်းတိုက်ခိုက်မှုတွေကိုစတိုက်ပြုတ်လုံနေတဲ့စစ်ကောင်စီလေတပ်အတွက်အာယုခံကရိယာတွေအပူထိုင်းကရိယာတွေတိုက်တာရေးနဲ့လေကြောင်းလမ်းညွန်ကရိယာတွေတင်းနန်းတစ်ထောက်ကိုပစ္စည်းတွေအိန္ဒိယကထောက်ပံ့နေတယ်လို့ Justice for Myanmar JFM ကပြောပါရယ်2024ခုနှစ်ဇန်နဝါရီလ2ရက်နေ့မှာအိန္ဒိယလေတပ်ရဲ့31ရွေလျားထိန်းချုပ်ယူနဲ့ MCU ဟာရန်ကုန်မြို့မင်္ဂလာတောင်လေတပ်တပ်စခန်းဌာနချုပ်မှာရှိတဲ့စစ်ကောင်စီလေတပ်ရဲ့ပြုပြင်ထိန်းသိမ်းရေးဌာနကိုကာကွယ်ရေးပစ္စည်းတွေလို့အမည်တပ်ပြီးပစ္စည်းရေအတွက်52မျိုးစစ်ကောင်စီလေတပ်စခန်းဌာနချုပ်ရဲ့ပြုပြင်ထိန်းသိမ်းရေးတပ်ရင်းမှုဗိုလ်မှူးတပ်စင်အောင်စီကိုလက်မှုပေးပို့ခဲ့တယ်လို့ JFM ကဆိုပါရယ်31 MCU ဟာအိန္ဒိယလေတပ်ပြုပြင်ထိန်းသိမ်းရေးဌာနချုပ်ရဲ့အစိပ်ပိုင်းတစ်ခုဖြစ်ပြီး New Delhi မှာရှိတဲ့ Plan Leader စခန်းဌာနချုပ်မှာအခြေစိုက်ပါတယ်။ရွေးရှားထိန်းချုပ်ယူနစ်တွေဟာအိန္ဒိယလေတပ်ရဲ့ထောက်ပံ့ပို့ဆောင်ရေးမှာအဓိကအခန်းကဏ္ဍအနေနဲ့ပါဝင်ပြီးလေတပ်ကိုစားကုန်စည်တည်သွင်းမှုနဲ့တင်ပို့မှုတွေကိုလှုပ်ဆောင်ပေးနေပါတယ်။တင်ပို့ခဲ့တဲ့ကုန်စည်တွေမှာအာယုခံကရိယာတွေ၊အပူတိုင်းကရိယာတွေ၊တိုင်းတာရေးနဲ့လေကြောင်းသွားလာမှုလမ်းညွှန်ကရိယာတွေ၊တင်တန်းတင်ထောက်ကိုပစ္စည်းတွေပါဝင်ပါတယ်။ဒီကုန်စည်တွေဟာအလိုလျောက်စနစ်မိုးလေဝသအထိုင်စပ် AWS တခု၊ဒါမှမဟုတ်အများပြားအတွက်ရည်ရွယ်ပေးပို့ခဲ့တဲ့ပစ္စည်းတွေဖြစ်ကြောင်း AWS ကသမယိုးကြမိုးလေဝသအထိုင်စပ်မှာအလိုလျောက်စနစ်တက်ဆင်ထားတဲ့ပုံစံဖြစ်ပြီးလူသားလုံအားလျှော့ချဖို့နဲ့သွားလာဖို့ခက်ခဲပြီးဝေးလံတဲ့နေရာတွေကနေတိုက်တာချက်တွေရရှိနိုင်ဖို့အတွက်အသုံးပြုတယ်လို့ JFM ကဆိုပါတယ်2024ကုန်ပစ္စည်းတင်ပို့မှုမတိုင်ခင်မှာ31 MCU ဟာမြန်မာစစ်တပ်ရဲ့ကာကွယ်ရေးဦးစီးချုပ်ရုံးစီကိုအလားတူကုန်ပစ္စည်းအမျိုးအမည်82မျိုးပါဝင်တဲ့ကုန်တင်ပို့မှုကို2019ခုနှစ်ဇူလိုင်လ22ရက်နေ့ကလည်းပေးပို့ခဲ့တယ်လို့ Justice for Myanmar JFM ကဆိုပါတယ်။ဒါပြင်အိန္ဒိယကာကွယ်ရေးဝန်ကြီးဌာနအောက်မှာရှိတဲ့ Hindustan Aeronautics Limited HAL ဟာလည်းမြန်မာနိုင်ငံကို MIG လေယာဉ်ပို့ပစ္စည်းတွေတင်ပို့မှုတွေကိုလက်ရှိလုံဆောင်နေကြောင်း JFM ကဆိုပါတယ်။စစ်ကောင်စီဟာ MIG 29တိုက်ခတ်ရေးဂျက်လေယာဉ်39စီးထက်မနည်းပိုင်ဆိုင်ထားပြီးလေကြောင်းတိုက်ခတ်မှုတွေမှာဒါတွေကိုအသုံးပြုနေတယ်လို့ JFM ကထုတ်ပြန်ပါတယ်။အိန္ဒိယနိုင်ငံကမြန်မာရဲ့တပ်ပြည်သူတွေပေါ်စစ်ကောင်စီလေတပ်ရဲ့ပြင်းထန်တိုက်ခတ်မှုတွေကိုသိရှိလျက်နဲ့ပဲနီးပြူဟာပိုင်းဆိုင်ရာစွမ်းဆောင်ရည်နဲ့တိကျမှုတွေကိုမြင့်တင်ပေးနိုင်တဲ့ဒီဆက်ပစ္စည်းကရိယာတွေကိုရောင်းချပေးနေခဲ့တာဖြစ်ပြီးနီးပညာအကူအညီတွေကိုလည်းတိုက်ရိုက်ပေးရခဲ့တာဖြစ်တယ်လို့ JFM ကပြောပါတယ်။အိန္ဒိယအနေနဲ့မြန်မာစစ်တပ်စီကိုစစ်လက်နက်နဲ့ဆက်ဆက်ပစ္စည်းတွေနီးပညာနဲ့လောင်စာစီတွေလွှဲပြောင်းရောင်းချမှုအားလုံးကိုချက်ချင်းပိတ်ပင်ဖို့စစ်ဘက်ဆိုင်ရာလေ့ကျင့်သင်တန်းအားလုံးကိုချက်ချင်းရပ်ဆိုင်ဖို့အိန္ဒိယစစ်တပ်နဲ့ကာကွယ်ရေးပစ္စည်းထုတ်လုပ်ရေးဌာနတို့ရဲ့စီးပွားရေးဆက်ဆံမှုရှိကြတဲ့အစိုးရတွေကုမ္ပဏီတွေအနေနဲ့မြန်မာစစ်အုပ်စုကိုထောက်ခံပံ့ပိုးမှုအားလုံးကိုပိတ်ပင်နိုင်ဖို့အတွက်စီးရုံးတိုက်တွန်းရမှာဩဇာလွှမ်းမိုးမှုကိုအသုံးချတဲ့နယ်လို့ GFM ကတောင်းဆိုထားပါတယ်။စစ်ကောင်စီက2023ခုနှစ်နောက်ဆုံး4လအတွင်းလေကြောင်းတိုက်ခတ်မှု950ကြော်ကိုပြုလုပ်ခဲ့ပြီးပြည်မြအားဖြင့်တရက်ကိုလေကြောင်းတိုက်ခတ်မှု6ချိန်ပြုလုပ်နေတာတွေ့ရကြောင်း GFM ကပြောပါတယ်ရှင်။အနာဒိန်ကာလာ3နှစ်ကျော်အတွင်းစစ်ကောင်စီရဲ့မိရှုဖျက်ဆီးမှုတွေကြောင့်နေ13000ကျော်ပျက်စီးခဲ့ရတယ်လို့မြန်မာနိုင်ငံနဲ့သက်ဆိုင်တဲ့အချက်လက်တွေကိုကြောက်ယူနေတဲ့ Data for Myanmar ကပြီးခဲ့တဲ့ April 14ရက်နေ့သတင်းထုတ်ပြန်ပါတယ်။အနာဒိန်ချိန်ကစပြီး2024ခုနှစ်မတ်လကုန်အထိစစ်ကောင်စီနဲ့စစ်ကောင်စီလက်အောက်ခံအဖွဲ့အစည်းတွေရဲ့မိရှုဖျက်ဆီးမှုတွေကြောင့်နိုင်ငံတွင်းမှာနေအိမ်ပေါင်း13000ကျော်ပျက်စီးခဲ့ရတာဖြစ်တယ်လို့ဖော်ပြပါတယ်။2023ခုနှစ် August လမှာနေအိမ်မိရှုဖျက်ဆီးခံရမှု1000အောက်ရောနေသွားခဲ့ပေမဲ့2023ခုနှစ်ဒီဇင်ဘာကစပြီးတဖြည်းဖြည်းပြန်လည်မြင့်တက်လာကမတ်လအတွင်းမှာနေအိမ်2800ကျော်မိရှုဖျက်ဆီးခံခဲ့ရတယ်လို့ဆိုပါရယ်မတ်လအတွင်းစကိုင်းတိုင်းမှာ1800ကျော်လောက်နဲ့မန္တလေးတိုင်းအတွင်းမှာ600ကျော်အများဆုံးမိရှုဖျက်ဆီးခံထားရလို့လည်းဆိုပါရယ်အလားတူပဲမတ်လနောက်ဆုံးပတ်မှာမွန်ပြည်နယ်ကြိုက်မြော်မြို့နယ်ဓမ္မတက်ရွာကိုစစ်ကောင်စီကလေကြောင်းရေကြောင်းကနေဘုံကျဲပစ်ခတ်တိုက်ခိုက်ခဲ့တာကြောင့်နေအိမ်300ကျော်မိလောင်ပျက်စီးခဲ့ရပါရယ် Data for Myanmar ဟာအာနာသိမ်းပြီးနောက်မြန်မာနိုင်ငံတွင်းမှာဖြစ်ပွားနေတဲ့အခြေအနေတွေကို
က်လက်တွေအပြင်စီရင်ပြုစုမှတ်တမ်းတင်နေတဲ့အဖွဲ့အစည်းတစ်ခုဖြစ်ပါတယ်ဒေတာဖော့မြန်မာရဲ့အဆိုအရသူတို့စီရင်ပြုစုထုတ်ပြန်ထားတဲ့အရေးအထွက်ထက်မြေပြင်မှာပိုများနိုင်တယ်လို့လည်းဖော်ပြထားပါတယ်ရှင်စစ်တပ်ကတို့များတူရှိရာပြုံးလွင်မြို့မှာမင်းညားကရှော့တိုက်ဒုံးတွေပစ်ခတ်မှုဖြစ်ပြီးတဲ့နောက်ဒီကနေ့ဧပြီလ15ရက်နေ့မနက်ပိုင်းကနေစပြီးစစ်ကောင်စီဟာမြို့ဝင်ထွက်လမ်းတွေကိုပိတ်လိုက်ပြီးမြို့အနှက်လုံခြုံရေးတိုးမြင့်ကကင်းလဲ့နေကြောင်းမြို့ခံတွေကပြောပါရယ်ပြုံးလွင်မြို့ကိုလာတဲ့ခီးတဲ့တန်ကားတွေနဲ့ကုန်ကားတွေကိုလည်းပြန်လည်ခိုင်းခဲ့ကြောင်းသိရပါရယ်အခုမနက်ပိုင်းအချိန်တွေကတော့မြို့ဝင်ထွက်အတက်စင်းလမ်းကိုပိတ်ပြီးလုံခြုံရေးအပြစ်တန်ကားတွေနဲ့လှည့်နေတယ်လို့ဒီကနေ့မနက်ပိုင်းမှာပြုံးလွင်မြို့ကတအုပ်ကမစိမကိုပြောပါရယ်မန္တလေးတိုင်းပြုံးလွင်မြို့ကစစ်တပ်ကတို့ DSA အပါဝင်နေရာ၅ခုမှာမနေ့ကဧပြီလ14ရက်နေ့ညပိုင်းကရှော့တိုက်ဒုံးတွေကြောက်ပောက်ကွယ်မှုဖြစ်ပွားခဲ့ပါတယ်။စစ်ဗိုလ်အရာရှိတွေကိုမွေးထုတ်ပေးနေတယ်။တခုတည်းသော DSA စစ်တပ်ကတို့ဝင်းတွင်းကိုရှော့တိုက်ဒုံး၅လုံးကြောက်ပောက်ကွယ်ခဲ့ပြီးကျဲလောင်တဲ့အတန်တွေကိုကြားခဲ့ရကြောင်းမျိုးခံတွေကပြောပါတယ်။အလားတူပဲပြည်သူစေယုံရဲ့အယိုးကုသဆောင်အောင်မြင်စရာဖုန်ကြီးကြောင့်စင်လန်းကျေးရွာအုပ်စုနဲ့ကန်တော်ကြီးပက်လန်းကတင်းကြံမန်တပ်အနီးမှာလည်းရှော့တိုက်ဒုံးတွေကြောက်ပောက်ကွယ်ခဲ့ကြောင်းသိရပါတယ်။အောင်မြင်စရာဖုန်ကြီးကြောင့်တွင်ကြားရောက်ပောက်ကွဲမှုမှာတန်ကားရောနှစ်ပါးပြန်လုံတော်မူပြီးအရသာတဦးသေဆုံးက2ဦးထိခိုက်ဒဏ်ရာရရှိပြီးတဲ့နောက်အယိုးစေးုံပေါ်ကြားရောက်ပောက်ကွဲမှုမှာတော့အနည်းဆုံး6ဦးထိခိုက်ဒဏ်ရာရရှိခဲ့ကြောင်းဒေသခံတဦးကပြောပါရယ်အဓိကဦးတည်တာကစစ်တပ်ကတူနဲ့စစ်အင်ဂျင်နီယာတပ်ကတူဖြစ်နိုင်ကြောင်းနဲ့အခုကတော့တင်းမာတဲ့အနေအထားဖြစ်ကြောင်းပြည်ဦးလင်မြို့ကန်တဦးကပြောပါရယ်အခုရှော့တိုက်တုံးပြစ်ခတ်မှုကိုဘယ်တပ်ဖွဲ့ကပြုလုပ်ခဲ့ရလဲဆိုတာကိုတော့မသိရသေးပါဘူးပြီးခဲ့တဲ့ဧပြီလ10ရက်နေ့မနက်3နာရီလောက်ကလည်းပြည်ဦးလင်မြို့ကစစ်တပ်ကတူ DSA ကြောင်းရှော့တိုက်တွေနဲ့တိုက်ခိုက်ခံရပြီးတဲ့နောက်အဲ့ဒီပြစ်ခတ်မှုကိုမန္တလေးတိုင်းပါခဖားကပြုလုပ်ခဲ့ကြောင်း NUG ကတရားဝင်ထုတ်ပြန်ခဲ့ပါတယ်ပြုံးလင်မျိုးနဲ့မိုင်40လောက်ကွာဝေးတဲ့မန္တလေးမြို့ရဲ့မြို့တော်ဝင်တင်းကျပ်မန္တပ်အနီးမှာလည်းမနေ့ကဧပြီလ14ရက်နေ့မနက်ပိုင်းကဘုံပေါက်ကွဲမှု2ကြိမ်ဖြစ်ပွားခဲ့တာမှာ10ဦးထက်မနည်းထိခိုက်ဒဏ်ရာရရှိသွားပါသေးတယ်ရှင်ချင်းပြည်နယ်ဘက်ကသတင်းနဲ့ဆက်ပါမယ်ချင်းပြည်နယ်တောင်ပိုင်းမင်းတပ်မြို့မှာ2024ခုနှစ်ဇန်နဝါရီလကနေဧပြီလ3ရက်အထိ3လကျော်အတွင်းမှာစစ်ကောင်စီတပ်ကြောင့် CDF မင်းတပ်တပ်ဖွဲ့ဝင်2ဦးနဲ့ဒေသခံ9ဦးသေဆုံးခဲ့ရတယ်လို့ CDF မင်းတပ်ကဧပြီလ13ရက်နေ့မှာသတင်းထုတ်ပြန်ထားပါတယ်။ဒါအပြင်ဒေသခံ25ဦးထပ်မံလည်းဒဏ်ရာရခဲ့တယ်လို့ဆိုပါတယ်။သေဆုံးထိခိုက်ဒဏ်ရာရသူတွေဟာစစ်ကောင်စီတပ်ရဲ့လေကြောင်းတိုက်ခတ်မှုနဲ့လက်နက်ကြီးပစ်ခတ်မှုနဲ့မြေမြုံပိုင်းကြောင့်ဖြစ်တယ်လို့ထုတ်ပြန်ကြမှာဖော်ပြထားပါတယ်။3လကျော်အတွင်းမှာစစ်ကောင်စီတပ်ကလေကြောင်းတိုက်ခတ်မှု25ကြိမ်ပြုတ်လောက်ခဲ့ပြီးလက်နက်ကြီးပြက်ခတ်မှု18ကြိမ်ရှိခဲ့တယ်လို့လည်းဆိုပါရယ်ဧပြီလအတွင်းစစ်ကောင်စီတပ်ရဲ့လေကြောင်းတိုက်ခိုက်မှုမှာမိလောင်ဘုံတွေလည်းပါဝင်ခဲ့တယ်လို့ဒေသခံတဦးကပြောကြောင်း RFA ရဲ့သတင်းမှာဖော်ပြထားပါရယ်အရင်လတွေနဲ့ရှင်ဒီလာထဲမှာကျဲတဲ့ဘုံကပေါင်တရာဘုံတွေနဲ့မိလောင်ဘုံတွေဖြစ်ကဖြတ်အားပို့ပြင်းပြီးတော့တော်မီရောအိမ်တွေပါလောင်ကျမ်းရတဲ့အကြောင်းနဲ့လေရင်တန်ကြားတာနဲ့ဘုံကိုကျင်တဲ့ကိုဝင်နေကြရတာကြောင့်လူထိခိုက်မှုနဲ့ပါတာဖြစ်ကြောင်းဒေတာခတ်မှုတွေကြောင့်ခရီးယံဘာသာကြောင့်အဆောက်အုံ၃ခုအပါဝင်စာတင်ကြောင်းနဲ့လူနေ50ကျော်ထိခိုက်ပျက်စီးခဲ့ရတယ်လို့ဖော်ပြထားပါတယ်။စစ်ကောင်စီတပ်ဘက်ကထောင်ထားတဲ့မြေမြုံပိုင်းကြောင့်ဒေတာခန့်တို့ခြေတစ်ဖက်စီဆုံးရှုံးခဲ့ရပြီးနောက်ထပ်ဒေတာခန့်တို့ကတော့ကြောဘက်မှာဒဏ်ရာရရှိခဲ့တယ်လို့သိရပါတယ်ရှင်။အီရန်နိုင်ငံကပြစ်လွတ်လိုက်တဲ့အဝေးထိန်ဒရုန်းတွေနဲ့မစ်ဆိုင်းတုံး320ကိုကြားဖြတ်ပစ်ချနိုင်ခဲ့တယ်လို့အစ္စရေးကသတင်းဝင်တွေမှာပြောပါရယ်။အီရန်ကပြစ်လွတ်လိုက်တဲ့လက်နက်99ရာခိုင်နှုန်းကိုအမေရိကန်နဲ့အခြားမိတ်ဖက်အဖွဲ့တို့ရဲ့အကူအညီနဲ့ကြားဖြတ်ဟန့်တားနိုင်ခဲ့တယ်လို့လည်းပြောပါရယ်။အီရန်ရဲ့တိုက်ခိုက်မှုဟာအောင်မြင်မှုမရခဲ့ပါဘူးလို့အစ္စရေးကာကွယ်ရေးတပ်ဗိုလ်မှူးပီတာလန်နာက CNN သတင်းဌာနကိုပြောပါရယ်။ဧပြီလ10ရက်နေ့ကဆီးရီးယားနိုင်ငံမြို့တော်ဒမတ်စကတ်မှာရှိတဲ့အီရန်ကောင်စစ်ဝင်ရုံးကိုပစ်မှတ်ထားတိုက်ခိုက်ခဲ့တဲ့စစ်အခြေစိုက်စခန်းကိုအီရန်တို့ကပစ်မှတ်ထားတိုက်ခိုက်ခဲ့ရလို့လန္နာကပြောပါရယ်ကောင်စစ်ဝင်ရုံးကိုတိုက်ခိုက်မှုမှာအီရန်ဗိုလ်မှူးကြီး2ဦးသေဆုံးခဲ့တာပါအီရန်ဘက်ကပြစ်လွတ်လိုက်တဲ့လက်နက်တွေထဲမှာပောက်ကွဲရေးဒရုန်းယာဉ်190ပယ်ထိန်တပ်မစ်ဆိုင်းဒုံး120ခရုစ်ဒုံးကြီး30ပါဝင်ပြီးအများစုကအီရန်နိုင်ငံတွေကလာတာလို့လည်း IDF ပြောခွင့်ရဗိုလ်မှူးလန္နာကပြောပါရယ်တချို့ကတော့အီရန်နဲ့ယီမန်နိုင်ငံခြေဆိုင်အီရန်စစ်သွေးကြွတွေကပြစ်လွတ်လိုက်တာလို့လည်းပြောပါရယ်အမေရိကန်သမ္မတအင်ဖျူရော်ကနိုင်ငံတော်လုံခြုံရေးအကြံပေးကလည်းလက်နက်အများစုကိုအီရန်ကပြစ်လွတ်လိုက်တာဖြစ်တယ်လို့ CNN ရုပ်သံကိုပြောပါရယ်ခုတိုက်ခိုက်မှုတွေအစ္စရေးကလက်တုံ့ပြန်မှုကြိုးပမ်းမယ်ဆိုရင်ဒီထက်မကကြီးမားတဲ့တုံ့ပြန်မှုနဲ့ရင်ဆိုင်ရမယ်လို့အီရန်ဘက်ကအစ္စရေးနဲ့အမေရိကန်နိုင်ငံတို့ကိုတနင်္ဂနွေနေ့ကသတိပေးခဲ့ပါရယ်တစ်ချိန်တည်းမှာပဲအစ္စရေးရဲ့တောင်းဆိုမှုနဲ့ကုလသမဂ္ဂလုံခြုံရေးကောင်စီကတနင်္ဂနွေနေ့မှာအစည်းအဝေးတရက်ခေါ်ယူပါရယ်အစည်းအဝေးမှာအစ္စရေးနဲ့အီရန်တို့မင်ခွန်ပြောမယ်လို့ခန့်မှန်းရပါရယ်ရှင်
ရှန်တီနယ်မြောက်ပိုင်းကုတ်ခိုင်မြို့နယ်မှာရှိတဲ့ကချင်လွတ်မြောက်ရေးတမရော့ခရိုင်အေပြည်သူဆက်ဆံရုံကနေခရိုင်တတားရီကိုဖေရှားပေးဖို့ ဒီကနေ့ဧပြီလ15ရက်နေ့ကတီအန်အယ်လီတပ်ဖွဲ့ကပူရွှေတောနယ်နယ်မြေအုပ်ချုပ်ရေးပန်းစံစုသူတွေကကုတ်ခိုင်ဆက်ဆံရုံမှာရှိတဲ့ခရိုင်တတားရီကိုဧပြီလ15ရက်နေ့နောက်ဆုံးထားထွက်ခွာပေးဖို့ပထမအကြိမ်အကြောင်းကြားလာပြီးဧပြီလ12ရက်နေ့ညနေပိုင်းမှာလည်းတီအန်အယ်လီကဘူတန်အောင်နဲ့ဘူအိုင်းနိုင်တို့ကဒုတိယအကြိမ်သတိပေးအကြောင်းကြားထားကြောင်းကချင်အခြေစိုက်တက်ကချင်ဆပ်စတိတ်မီဒီယာကဖော်ပ
ည်းပါဝင်နေပါတယ်။၃၂စက္ကန့်စစ်စင်အတွင်းမှာတော့ TNL နဲ့ညီနောင်မမိတ်၃ဘက်ကကိုက်ခိုင်မျိုးကိုတင်ပိုက်ကလက်ရှိမှာတော့ TNL ကအုပ်ချုပ်ရေးလက်ပတ်နေတာဖြစ်ပါတယ်။ကိုက်ခိုင်မျိုးမှာရှိတဲ့ KIA ပြည်သူဆက်ဆံရေးရုံးကပြီးခဲ့တဲ့၂၀၀၅ခုနှစ်မှာစတင်ဖွင့်လှစ်ခဲ့တာဖြစ်တယ်လို့သိရပါတယ်။ကိုက်ခိုင်မျိုးဆက်ဆံရေးရုံးက KIA တပ်သားတွေပြောင်းရွှေ့တက်ဆုပ်ပေးဖို့ညွှန်ကြားထားတာရှိမရှိ TNL ပြန်ကြားရေးရုံးကအရာရှိတအူးကိုမြစည်းမကဆက်သွယ်မေးမြန်းရမှာတော့သူတို့ကိုအဲ့ဒီကိစ္စနဲ့ပတ်သက်လို့အကြောင်းကြားထားတာမရှိဘူးလို့ပြောပါတယ်။ကချင်ဒေသတွင်သတင်းတွေကိုဖော်ပြနေတဲ့ Seven Star News ရဲ့သတင်းတပုတ်မှာတော့ရှမ်းပြည်နယ်မြောက်ပိုင်းကိုက်ခိုင်မျိုးမှာရှိတဲ့ KIA ဆက်ဆံရေးရုံးနဲ့NAT1 NAT5 မှာရှိတဲ့ KIA ရုံးတွေနဲ့တပ်ဖွဲ့ဝင်တွေကိုဧပြီလ15ရက်နေ့နေ့လယ်ပိုင်းနောက်ဆုံးထားပြီးထွက်ခွာသွားဖို့တတိပေးခဲ့တာဟာကိုက်ခိုင်မှာရှိတဲ့အရာရှိငယ်တွေရဲ့မှားယွင်းတဲ့လှုပ်ဆောင်မှုသာဖြစ်တယ်လို့ TNL ကပြောကြားဖော်ပြထားပါဗျ။2023နဲ့မေလ16ရက်နေ့နဲ့18ရက်နေ့တို့မှာကချင်ပြည်နယ်မိုင်းချရန်ဒေသမှာ KIA နဲ့ TNL တို့နှစ်ဖက်ကိုဇလဲရီ2ရက်ကြာတွေ့ဆုံပြီးတဲ့နောက်အငင်းပွားဆရာတမိုင်းကြောင်းတွေကိုရှောင်ကနှစ်ဖက်တပ်ဖွဲ့တွေတိုက်ပွဲပရိပခမဖြစ်စေဖို့ထာဝရမဟာမိတ်သဘောတူစာချုပ်ကိုဆက်လက်အတိမတ်ပြုထိမ့်သိမ့်သွားဖို့သဘောတူညီခဲ့ကြပါတယ်။ကချင်မျိုးသားလွမြောက်ရေးတပ်မတော် KIA နဲ့တရားမျိုးသားလွမြောက်ရေးတပ်မတော် TNL တို့ဟာ NCA လက်မှတ်ရေးထိုးထားခြင်းမရှိတဲ့တာအနာလက်နက်ကင်အဖွဲ့ခုနှစ်ဖွဲ့နဲ့ဖွဲ့စည်းထားတဲ့ပြည်ထောင်စုနိုင်ငံရေးဆွေးနွေးညှိနှိုင်းရေးကော်မတီ FPNCC အဖွဲ့ဝင်တွေဖြစ်ကြပါတယ်ရှင်။ဆက်လက်ပြီးမွန်ပြည်နယ်ပေါင်မြို့နယ်ကျွဲချင်ကြီးရွာမှာရထားနဲ့ရထားလမ်းဖြတ်ကိုးတဲ့ကတိုက်မိပြီးကားပေါ်မှာပါလာတဲ့အမျိုးသမီးတဦးသေဆုံးပြီးရင်မောင်းပါဝင်3ဦးဒဏ်ရာရှိခဲ့ကြောင်းမျက်မြင်ဒေသခံတဦးကပြောပါရယ်။ပြီးခဲ့တဲ့နေ့ဧပြီလ14ရက်နေ့ညနေ3နာရီခွဲလောက်မှာကျွဲချင်ကြီးရွာနဲ့ကော့ကရင်ကြီးရွာကြားရွာချင်းဆက်လမ်းနဲ့ရန်ကုန်မော်လမြိုင်ရထားလမ်းဆောင်ရနေရာမှာအမှတ်81အဆုံရန်ကုန်မော်လမြိုင်လူစီးရထားနဲ့ရွာချင်းဆက်လမ်းကိုဖျက်မောင်းတဲ့ဟိုက်ဂျက်ယာဉ်တိုက်မိခဲ့တာဖြစ်ပါရယ်။ကားဟာရထားနဲ့အတူပေ900ကျော်ပါသွားခဲ့ပြီးအဲ့ဒီရထားနဲ့ကားတိုက်မိမှုကြောင့်ရင်မောင်းပါဝင်ကားပေါ်မှာပါလာသူ4ဦးအနက်အမျိုးသမီး2ဦးသေဆုံးပြီးအမျိုးသမီး2ဦးဒဏ်ရာပြင်းထန်ရရှိခဲ့ကာရင်မောင်းကတော့အနေငယ်ဒဏ်ရာရခဲ့တယ်လို့ရထားပေါ်မှာပါလာတဲ့ခရီးသွား2ဦးကမစိမကိုပြောပါရယ်ရထားနဲ့ကားတိုက်မှုဖြစ်စဉ်ပြီးနိုင်ဝက်အကြာရထားဟာမော်လမြိုင်ဘက်ကိုခရီးဆက်သွားခဲ့ကြောင်းနဲ့ဒဏ်ရာလူနာတွေကိုတော့ပေါင်မြို့နယ်စေယုံကနေတဆင့်မော်လမြိုင်စေယုံကြီးကိုညနေ6နာရီကျော်လောက်မှာပို့ဆောင်ခဲ့ကြောင်းဒေသတွင်းလူမှုကွန်ရက်ရဲ့အသင်းစီကသိရပါဗျ။ပြီးခဲ့တဲ့မတ်လ9ရက်နေ့ကလည်းဘီးလင်းမြို့နယ်တောင်ကလေးပူတာနဲ့တပတ်ဆွဲပူတာကြားမှာမော်လမြိုင်ကနေလာတဲ့မော်လမြိုင်ရန်ကုန်ရထားနဲ့ရထားလမ်းဘေးတာပေါင်မှာမောင်းနေလာတဲ့ဆိုင်ကယ်တစ်စီးနဲ့တိုက်မိခဲ့ပြီးဆိုင်ကယ်မောင်းလာတဲ့ဘီးလင်းမြို့နယ်ရက်ွက်၈ကအမျိုးသမီးနေရာမှာတည်ဆုံးခဲ့တယ်လို့သိရပါဗျ။စကောက်စီအတွက်အတင်းအာဓမစစ်သားစုဆောင်ပေးနေတာကြောင့်လို့ဆိုကမနေ့ကဧပြီ14ရက်နေ့မှာတိတိန့်ခရိုင်လူဝင်မှုကြီးကြပ်ရေးလဝကမှုဦးမိုးသူကိုဖမ်းဆီးထိန်းသိမ်းလိုက်တယ်လို့ PDF ဆိုလန်ကသတင်းထုတ်ပြန်လိုက်ပါတယ်။သတိပေးချက်ကိုမလိုက်နာဂယုမဆိုင်ပဲစစ်သားစုဆောင်ကူညီပေးနေတာကြောင့်ဒီလိုလှုံ့ဆော်လာတာဖြစ်တယ်လို့လည်းထုတ်ပြန်ချက်မှာဆိုထားပါတယ်။ဖမ်းဆီးခံရသူခရိုင်လဝကမှုဦးမိုးသူဟာအသက်59နှစ်အရွယ်ရှိနေပြီဖြစ်တယ်လို့လည်းဆိုပါတယ်။ဖမ်းဆီးခံရချိန်မှာနေမှာပဲဝင်ရောက်ဖမ်းဆီးခံရတာဖြစ်တယ်လို့လည်းဒေသခံတွေရဲ့ပြောဆိုချက်သိရပါတယ်ဗမာဖက်စီထိမ့်သိမ်းထားပြီးဘလို့အေးအေးယူဆောင်ရွက်မှုဆက်လက်လှုပ်ဆောင်မယ်ဆိုတာကိုတော့အသေးစိတ်ဖော်ပြထားတာမျိုးမရှိပါဘူးဧပြီလ14ရက်နေ့ညနေပိုင်းမှာလည်းတိတိမ်မျိုးပေါ်မှာပြစ်ခတ်တံတွေကြားနေရတယ်လို့ဒေသခံတွေကပြောပါတယ်ပြီးခဲ့တဲ့မတ်လ25ရက်နေ့မှာလည်းတိတိမ်မျိုးမှာစစ်မှုထမ်းမှုစီးရင်ကောက်ယူနေတဲ့စစ်ကောင်စီဝန်ထမ်း9ဦးကို PDF ဆိုလန်တပ်ဖွဲ့ကဖမ်းဆီးခဲ့ပါသေးတယ်ရှင်အနာသိမ့်ပြီးတဲ့နောက်မြန်မာစစ်ကောင်စီဘော်တရုတ်အစိုးရရဲ့ယုံကြည်မှုကျဆင်းလာတာကြောင့်လုံခြုံရေးကောင်စီအပါအဝင်နိုင်ငံတကာအသိုက်အဝန်းအနေနဲ့ဒီအခွင့်အရေးကိုအသုံးချပြီးမြန်မာအရေးကိုတရုတ်နဲ့ပူးပေါင်းဖြည့်ရှင်းသင့်တယ်လို့နိုင်ငံတကာပြည်ပခန့်တွေကိုလေ့လာသုံးသပ်နေတဲ့အဖွဲ့ International Crisis Group ကတိုက်တွန်းလိုက်ပါတယ်။ဒီသတင်းပြည်စုံကိုတော့မစိမရဲ့ဝိုင်းတော်သားကိုရရင်ကပေးပို့ထားတာပါရှင်။အနာသိမ့်ပြီးနောက်မြန်မာစစ်ကောင်စီအပေါ်တရုတ်အစိုးရရဲ့ယုံကြည်မှုကျဆင်းလာတာကြောင့်လုံခြုံရေးကောင်စီအပါအဝင်နိုင်ငံတကာအသိုက်အဝန်းအနေနဲ့ဒီခွင့်ရေးကိုအသုံးချပြီးမြန်မာအရေးကိုတရုတ်နဲ့ပူးပေါင်းဖြည့်ရှင်းသင့်တယ်လို့နိုင်ငံတကာပဋိပက္ခတွေကိုလေးလာသုံးသပ်နေတဲ့အဖွဲ့
International Crisis Group ကတိုက်တွန်းလိုက်ပါတယ်။တရုတ်အစိုးရဟာစစ်ကောင်စီကိုသဘောမကျသလိုအရင်အစိုးရတွေနဲ့ထားခဲ့တဲ့ဆက်ဆံရေးမျိုးထားရှိဖို့လည်းတွန်းဆုတ်နေတယ်လို့ International Crisis Group ကပြောပါတယ်။အာဏာသိမ်းချိန်မှစ၍တရုတ်မြန်မာဆက်ဆံရေးလို့အမည်ပေးထားတဲ့အစီရင်ခံစာတစ်စောင်ကိုမတ်လ28ရက်နေ့မှာထုတ်ပြန်ပြီးစစ်တပ်အာဏာသိမ်းအပြီးမြန်မာစစ်ကောင်စီအပေါ်တရုတ်နိုင်ငံအနေနဲ့မကြည်နိုင်ရတဲ့အကြောင်းရင်းကို ICG ရဲ့အကြီးတန်းအကြံပေး Richard Horsey ကထောက်ပြထားပါတယ်။အဓိကကတော့တရုတ်အနေနဲ့ဒေါ်အောင်ဆန်းစုကြည်ဦးဆောင်တဲ့အရင်အစိုးရနဲ့အတော့ကိုကောင်းမွန်တဲ့ဆက်ဆံရေးရသွားခဲ့ပြီးတရုတ်အနေနဲ့မြန်မာနဲ့တန်တမန်ဆက်ဆံရေးကိုမြှင့်တင်ခဲ့တာမှာတရုတ်မြန်မာစီးပွားရေးစင်ကြံကြီးတည်ဆောက်ဖို့ကြီးမားတဲ့စီမံကိန်းတွေအမြောက်အများကိုလှုပ်ဖို့ပြင်လာတာလို့ဆိုပါတယ်ဒီစင်ကြံလမ်းကြီးကတရုတ်အတွက်အိန္ဒိယသမုဒ္ဒရာကိုလက်လန်းမီဖို့နဲ့သွင်းကုန်လမ်းပွင့်ဖို့အထောက်အကူပြုမှာဖြစ်ပြီးဒါတွေဟာဆရာနာတိမ်မှုကြောင့်အားလုံးဆုံးရှုံးသွားရတာကြောင့်နှစ်နိုင်ငံတန်တမန်ဆက်ဆံရေးကိုအရင်လိုအဆင့်မြင့်တင်တာမရှိတာအပြင်မြန်မာစစ်ကောင်းဆောင်ဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်ကိုပါတရားဝင်အတိအမှတ်ပြုဖို့ညှင်းဆန်ခဲ့တယ်လို့ ICG ရဲ့အစီရင်ခံစာထဲမှာဖော်ပြထားပါတယ်။တရုတ်အစိုးရဟာဒေါ်အောင်ဆန်းစုကြည်ဦးဆောင်တဲ့ NLD အစိုးရလက်ထက်မှာအနှစ်20အတွင်းမြန်မာနဲ့အမြင့်ဆုံးဆက်ဆံရေးမျိုးအထိတိုးမြင့်ခဲ့ပါတယ်။2020ပြည့်နှစ်ဇန်နဝါရီလမှာတရုတ်သမ္မတရှီကျင်းဖင်ကိုယ်တိုင်မြန်မာနိုင်ငံကိုလာရောက်လည်ပတ်ခဲ့ပြီးပိုလန်မှာစီမံကိန်းနဲ့ပတ်သက်တဲ့နားလည်မှုစာကြွန်လွှာတွေကိုလက်မှတ်ရေးထိုးခဲ့တယ်လို့လည်း ICG ရဲ့အစီရင်ခံစာမှာဖော်ပြထားပါတယ်။ဒါအပြင်တရုတ်အစိုးရဟာစစ်ကောင်းဆောင်ဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်ကိုမြန်မာနိုင်ငံရဲ့ခေါင်းဆောင်အဖြစ်တရားဝင်အတိအမှတ်မပြုသလိုတရုတ်နိုင်ငံကိုဖိတ်ကြားတာမျိုးလည်းမရှိဘူးလို့ဆိုထားပါတယ်။ကုလသမဂ္ဂလုံခြုံရေးကောင်စီနဲ့နိုင်ငံတကာအစိုးရတွေဟာဒီအခြေအနေကိုအတုံးချပြီးမြန်မာအရေးကိုတရုတ်နိုင်ငံနဲ့ပူးပေါင်းဖြည့်ရှင်းသင့်တယ်လို့ICG ရဲ့မြန်မာနိုင်ငံဆိုင်ရာအကြီးတန်းအကြံပေးအရာရှိ Richard Horsey ကတိုက်တွန်းထားပါတယ်။ကုလသမဂ္ဂဆိုင်ရာမြန်မာအမြဲတမ်းကိုယ်စားလှယ်နေရာမှာအယက်သားအစိုးရရဲ့ကိုယ်စားလှယ်တာမတ်ကြီးဦးကျော်မိုးထွန်းကိုဆက်ထားတဲ့အပေါ်တရုတ်ဘက်ကမကန့်ကွက်တာလုံခြုံရေးကောင်စီရဲ့မြန်မာအရေးနဲ့ပတ်သက်တဲ့သမိုင်းဝင်ဆုံးဖြတ်ချက်ကိုတရုတ်နိုင်ငံကဗီဒီယိုအာဏာသုံးပြီးမကန့်ကွက်ခဲ့တာတွေကိုကြည့်ရင်တရုတ်အစိုးရကမြန်မာစစ်ကောင်စီအပေါ်စိတ်ပြတ်နေတယ်ဆိုတာကိုအထင်အရှားတွေ့မြင်နိုင်တယ်လို့ ICG ရဲ့အစီရင်ခံစာမှာဖော်ပြထားပါတယ်။အာဏာသိမ်းမှုအလွန်မြန်မာပြည်တွင်းစစ်ကိုနိုင်ငံတကာကပူးပေါင်းအဖြေရှာဖို့နဲ့တရုတ်အစိုးရအနေနဲ့လည်းနေဆက်ဒေသတည်ငြိမ်ရေးကိုရည်တိုဖြည့်ရှင်းတာမျိုးမဟုတ်ပဲရေရှည်တည်ငြိမ်ရေးကိုပိုပြီးအလေးထားဆောင်ရွက်သင့်တယ်လို့အစီရင်ခံစာမှာထောက်ပြထားပါတယ်။မြန်မာနိုင်ငံအရှိမြောက်ဒေသကအွန်လိုင်းငွေလိမ်ကိန်းတွေကိုတရုတ်ကနှိမ်နှင်းစေခြင်းပေမဲ့စစ်ကောင်စီကဆက်ရထက်တန်မှုမရှိတာကြောင့်တိုင်းရင်းသားလက်နက်ကင်တချို့ဆင်နွှဲတဲ့စစ်စင်ရေးကိုတရုတ်ကတိတ်တဆိတ်ထောက်ခံခဲ့တယ်လို့အစိုးရကစားမှဖော်ပြထားပါတယ်။တရုတ်အနေနဲ့မြန်မာစစ်ကောင်စီအပေါ်စစ်ရေးအရာရောနိုင်ငံရေးအရာပါမထိန်နိုင်တော့လို့စိတ်ပြက်လာတာကတစ်ဖက်မှာအတိုက်ခံကိုထောက်ခံတာလည်းမဟုတ်ပြန်ဘူးလို့အစိုးရကစားမှထောက်ပြထားပါတယ်။တရုတ်အစိုးရဟာဆဲအိုစုအပေါ်တန်တရာရှိထားသလိုအတိုက်ခံတွေပေါ်လည်းတန်တရာကြီးကြီးဆက်ရှိနေတယ်လို့ဆိုထားပါဗျ။ပြည်ရင်းသတင်းတွေကိုတင်ဆက်ပေးခဲ့တာပါဆက်လက်ပြီးတော့ကိုနေဦးမောင်ပေးပို့ထားတဲ့နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးပါမယ်။တရုတ်နဲ့နှစ်နိုင်ငံကြားကုန်သွယ်ရေးနဲ့နိုင်ငံရေးဟန်ချက်ညီအောင်ဂျာမနီကြိုးပမ်းနေတဲ့သတင်းကိုတင်ဆက်ပေးမှာပါရှင်။ဂျာမနီရဲ့အကြီးဆုံးကုန်သွယ်ပတ်နိုင်ငံဖြစ်တဲ့တရုတ်နဲ့စီးပွားရေးဆက်ဆံမှုတိုးမြှင့်ဖို့ရည်မှန်းထားတဲ့ဂျာမနီအဓိပတိအိုလက်ရှော့ဟာတရုတ်နဲ့စီးပွားရေးနိုင်ငံရေးဟန်ချက်ညီဖို့ခက်ခဲတဲ့ကြိုးပမ်းမှုအဖြစ်ပေကျင်းကိုဧပြီလ14ရက်တနင်္ဂနွေနေ့ကရောက်ရှိခဲ့ပါတယ်။အိုလက်ရှော့ဟာအဲ့ဒီမနက်ပိုင်းကချွန်ကင်းမြို့ရဲ့အနောက်တောင်ဘက်ရှိလေယာဉ်ကွင်းငယ်တစ်ခုမှာဆင်းသက်ခဲ့ကြောင်းတရုတ်အစိုးရပိုင်း CCTV ရုပ်သံကပြောကြားခဲ့ပြီးဝန်ကြီးအများပြားနဲ့ဂျာမန်စီးပွားရေးလုပ်ငန်းရှင်တွေလိုက်ပါလာကြောင်းသိရှိရပါတယ်။နောက်နိုင်ငံတွေရဲ့မားမေးတွေကပေကျင်းကိုဖိအားပေးနေချိန်မှာအိုလက်ရှော့ကဂျာမနီနေနဲ့ကမ္ဘာဒုတိယအကြီးဆုံးစီးပွားရေးနိုင်ငံနဲ့ကုသရေးဝယ်ဆိုင်ရာဂရိကဝင်များရှိနေစေဖြစ်ကြောင်းပြောကြားခဲ့ပြီးဒီအတွက်အမေရိကန်ဦးဆောင်တဲ့တရုတ်နဲ့အဆက်ဖြတ်ရေးတောင်းဆိုမှုတွေကိုပယ်ချသွားမယ်လို့ယူဆရပါတယ်။တရုတ်နိုင်ငံအပေါ်ဂျာမနီရဲ့ဖော်ယွမှုကစက်မှုလုပ်ငန်းတွေမှာပေကျင်းရဲ့ပုံအော်ထောက်ပံ့မှုကိုနောက်ပြန်ဆုပ်ဖို့တွန်းအားပေးနေတဲ့ဝါရှင်တန်နဲ့ EU မားမေးတွေကြားဒေါသတကြီးဖြစ်စေခဲ့ပါတယ်။တရုတ်ကတကယ့်ကိုအရေးကြီးတဲ့စီးပွားရေးမိဖက်ဖြစ်နေပြီလို့အိုလက်ရှော့ကတောက်ကြနေမှာသတင်းတောက်တွေကိုပြောကြားခဲ့ပြီးတရုတ်နိုင်ငံရှိဂျာမနီကုမ္ပဏီတွေအတွက်လောက်ကွက်တွေအဆင့်မြင့်တင်ဖို့ကြိုးစားသွားမယ်အကြောင်းပြောကြားခဲ့ပါတယ်။
နေတိုးကအီရန်ရဲ့တိုက်ခိုက်မှုကိုပြည်ပခအရှိန်မြင့်မှုအဖြစ်ရှုံချလိုက်ပြီးထင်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 းလှုပ်ကြဖို့တိုက်တွန်းလိုက်တဲ့တဲ့တင်ကိုဆက်ကြည့်အောင်ပါအီရန်ရဲ့အစ္စရေးကိုညရွေးညင်းတိုက်ခိုက်မှုဟာဒေသရင်းမငြိမ်မသက်မှုတွေတွန်းမြင့်လာစေတဲ့လောက်ရဖြစ်နေတိုးဖွဲ့ကရှုံချလိုက်ပြီးဘက်ပေါင်းစုံမှထင်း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 လှုပ်ဆောင်ကြဖို့တိုက်တွန်းလိုက်ပါတယ်ပြည်ပခအရှိန်မ
ချက်အလဲပိုင်းမှာပဋိပက္ခတွေချုပ်ငြိမ်းသွားဖို့အရေးကြီးတယ်လို့နေတိုးအဖွဲ့ရဲ့ပြောခွင့်ရဖာရာခါကလာရာကပြောပါတယ်ဆလဗီအာဖဂန်နစ္စတန်မှာမိုးသည်ထန်စွာရွာသွန်းပြီးရေကြီးရေလျှံမှုတွေဖြစ်ပေါ်ခဲ့တာကြောင့်လူ33ဦးသေဆုံးသွားတဲ့သတင်းကိုကြည့်ရမှာပါရှင်အာဖဂန်နစ္စတန်မှာ3ရက်ကြာမိုးသည်ထန်စွာရွာသွန်းခဲ့တဲ့အတွက်ရုတ်တရက်ရေကြီးရေလျှံမှုတွေဖြစ်ပေါ်မှုအတွင်းလူ33ဦးထက်မနည်းသေဆုံးသွားကြောင်းတာလီဘန်ရဲ့တဘာဝဘေးအန္တရာယ်စီမံခန့်ခွဲရေးဌာနကဧပြီလ14ရက်တနင်္ဂနွေနေ့ကပြောကြားလိုက်ပါတယ်။တောက်ကြာလေးကစပြီးရွာတဲ့မိုးကြောင့်လျှက်တပြက်ရေကြီးမှုတွေဖြစ်ခဲ့ပြီးလူနဲ့ပစ္စည်းဆုံးရှုံးမှုတွေကြီးကြီးမားမားဖြစ်စေခဲ့တယ်လို့ဌာနရဲ့ပြောခွင့်ရဂျန်နန်ဆေရက်ကပြောပါတယ်။ကံမကောင်းတာကအဲ့လိုရေးကြီးမှုအတွင်းလူ33ယောက်သေဆုံးခဲ့ပြီး29ဦးထက်မနည်းထိခိုက်ဒဏ်ရာရရှိခဲ့တယ်လို့သိရှိရကြောင်းသူကဆက်ပြောပါရယ်။အသေးပြောက်အများဆုံးဒေသမှာအင်ဂျီ600လောက်ပျက်စီးသွားပြီးလမ်းရှည်မိုင်380နီးပါးပျက်စီးကလယ်မြေအေက2000ခန့်ရေလွှမ်းမိုးခဲ့ကြောင်းသူကဆက်ပြောပါရယ်။အခုနောက်ဆုံးအနေနဲ့ဒီကနေ့ညနေ9နာရီအထိရရှိထားတဲ့ငွေလဲနှုန်း၊ရွှေဈေး73စီဈေးနဲ့စောင်းစီဈေးတွေကိုတင်ပြပေးပါမယ်။ဒါတွေကိုတော့မစိမရဲ့ဝိုင်းတော်သူမမေသူကစူးစီးတက်ဆက်ပေးမှာပါရှင်။ဒီနေ့အတွက်နောက်ဆုံးရငွေလဲလဲနှုန်းတွေကတော့အမေရိကန်ဒေါ်လာကိုစကောင်စီသတ်မှတ်ဈေး2100ကျပ်ပြပရောက်လုံသားလာစာနှုန်း3450ကျပ်ပြင်ပပေါက်ဈေး3890ကျပ်စင်ကာပူဒေါ်လာကိုစကောင်စီသတ်မှတ်ဈေး1551.4ကျပ်ပြပရောက်လုံသားလာစာနှုန်း2549ကျပ်ပြင်ပပေါက်ဈေး2810ကျပ်ဥရောပဒရူရိုကိုစစ်ကောင်စီတက်မှတ်စီ 2280.3 ကျပ်ပြပရောက်လုတ်သားလာစာနှုန်း 3906 ကျပ်ပြင်ပပေါက်စီ 4210 ကျပ်ဖိုင်းတပတ်ကိုစစ်ကောင်စီတက်မှတ်စီ 59.09 ကျပ်ပြပရောက်လုတ်သားလာစာနှုန်း 98 ကျပ်ပြင်ပပေါက်စီ 104.01 ကျပ်မလေးရှားဒရင်းကစ်ကိုစစ်ကောင်စီတက်မှတ်စီ 442.34 ကျပ်ပြင်ပပေါက်ဈေး869ကျပ်ပေါက်ဈေးရှိပါတယ်။ဖော်ပြပါငွေလဲလဲနှုန်းတွေကအချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်။နောက်ဆုံးရပြည်ရင်းရွှေဈေးနှုန်းတွေကတော့အခောက်ရွှေဈေးတစ်ချက်သားကိုရွှေကုန်တဲ့အတင်းသက်မှတ်ဈေး39,9400ကျပ်ပြင်ပပေါက်ဈေး48,100ကျပ်15ပဲ့ရီတစ်ချက်သားကိုရွှေကုန်တဲ့အတင်းသက်မှတ်ဈေး38,493ကျပ်ပြင်ပပေါက်ဈေး44,300ကျပ်ပေါက်ဈေးရှိပါတယ်။ဖော်ပြပါရွှေဈေးနှုန်းတွေကအချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်။နောက်ဆုံးရရန်ကုန်73စီဈေးနှုန်းတွေကတော့ဒီဇယ်တစ်လီတာကို2485ကျပ်ပရီမီယံဒီဇယ်တစ်လီတာကို2530ကျပ်အောက်တိန်92တလီတာကို2820ကျပ်အောက်တိန်95တလီတာကို2905ကျပ်ပေါက်ဈေးရှိပါတယ်။ဖော်ပြပါဈေးနှုန်းတွေကအချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်။နောက်ဆုံးရစားအုပ်စီဈေးနှုန်းတွေကတော့စားအုပ်စီတပိတ်တာကိုစစ်ကောင်စီတက်မှတ်ဈေး5,215ကျပ်ပြင်ပပေါက်ဈေးမှာတော့တပိတ်တာကို15,000ကျပ်ပေါက်ဈေးရှိပါတယ်။အခုဖော်ပြပါဈေးနှုန်းတွေကတော့အချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်ရှင်။သမီးမပရိုင်တိုင်းမင်းစီမပင်မသတင်းစီစဉ်ကိုတင်ဆက်ပေးခဲ့တာပါကြည့်ရှုအားပေးကြတဲ့ပရိသတ်များအားလုံးကိုကျေးဇူးထူးတင်ရှိပါတယ်ဒီစီစဉ်ကိုတော့ကျမငုခတ်တာနဲ့အတူကျမရွှေနွယ်တို့ကတင်ဆက်ပေးခဲ့တာပါသမီးမပရိုင်တိုင်းအစီအစဉ်ကိုနေ့စဉ်တနင်္လာနေ့ကနေတောက်ကြနေ့အထိည9နာရီတိုင်းမှာစောင့်မျှော်ကြည့်ရှုနိုင်ပါတယ်မင်္ဂလာရှိတဲ့ညချမ်းချိန်ခါဖြစ်ကြပါစေရှင်